ကဲအားလုံးမင်္ဂလာပါဒီနေ့ကျွန်တော်တို့နော်ကြာဆုံးမှုတွေရှိတယ်ရှိတဲ့အတွက်ကြောင့်ညမတမစိတ်မကောင်းဖြစ်ရတယ်တနင်္ဂနွေလုံးလည်းဘယ်သူမှစိတ်မကောင်းကြဘူးဒါပေမဲ့လည်းတော်လိုင်းကြီးတစ်ခုဆိုတာလည်းချောချောမွေးနေဖြစ်တယ်ဆိုတာမရှိဘူးတော်လိုင်းကြီးဆိုတာပြည်နယ်ကျန်းတဲ့အဲ့လိုကျန်းတဲ့ဂျားတဲ့မှာကျွန်တော်တို့ဂျုံတွေ့ရတာဆစ်အနာရှင်တွေဟိုတိုက်ထွားတဲ့တော်လိုင်းကြီးဖြစ်တဲ့ကြောင့်ပုံပြီးကျန်းတယ်အဲ့တော့ကျွန်တော်မြန်မာနိုင်ငံမှာဆစ်အနာရှင်စနစ်နော်ကြည့်ထွားနေတာတော်တော်ကြာသွားပြီ1962ခုနှစ်ကနေပြီးတော့အခုဒီဆိုနှစ်ပေါင်း60လောက်ရှိသွားပြီအဲ့နှစ်ပေါင်း60လောက်ရှိတဲ့ဂျာထဲမှာတော့အရင်အပတ်တည်းကလည်းကျွန်တော်ပြောခဲ့တယ်မြန်မာနိုင်ငံဆစ်အာနာရှင်ငါတို့ကမြန်မာနိုင်ငံဆစ်အာနာရှင်အောက်ရောက်တာနှစ်ပေါင်း60ကျော်ဟုတ်လားဒီဆစ်အာနာရှင်တွေတော်များတော်လားလို့စဉ်းစားကြည့်တော့နော်အဲ့တော့ကင်ဂျုံအန်ကလည်းအမေရိကန်ကိုစိန်ခေါ်တယ်ကတ္တာဖီယာလည်းစိန်ခေါ်တယ်ဆက်တန်ဟူစိန်လည်းစိန်ခေါ်တယ်ကဆူလာအမေရိကန်ကိုစိန်ခေါ်တယ်အားလုံးအမေရိကန်ကိုစိန်ခေါ်ခဲ့တာကြီးပဲကျွန်တော်ညီမနိုင်ငံကဆစ်အာနာရှင်တွေကအမေရိကန်ကိုစိန်ခေါ်ဖို့နေတာထိုင်းတော်စိန်မခေါ်ရဘူးအဲ့တော့အဲ့လိုဆစ်အာနာရှင်တွေကဆစ်အာနာရှင်ခက်ညံ့ညံ့နေအောင်မှာကျွန်တော်တို့နှစ်ပေါင်း60ကြာနေဆိုတာကျွန်တော်တို့ကညံ့လို့ကြာနေတာနော်ပြီးတော့ဒီဆစ်အာနာရှင်ညီမပြဆစ်အာနာရှင်မျိုးဆက်ထဲမှာဒီဥမင်းအွန်လိုင်းဒီအညံ့ဆုံးရည်ချီမရှိဆုံးလူဒါကြောင့်မလို့ဒီတိုက်ပွဲကိုကျွန်တော်နိုင်အောင်တိုက်ရပါနောက်တစ်ခုကဥမင်းအွန်လိုင်းကလုံးဝရည်ချီမရှိဘူးပြီးတော့လောဘဒေါသမောဟတွေအများများနေတာများနေတဲ့ခါကျတော့ तू ကမှန်ကန်တဲ့ဆုံးဖြတ်ချက်ကိုဘလို့မှမချနိုင်ဘူးဘယံပဓာတွေပဲလာသို့တော်ဆစ်အာနာရှင်ရဲ့တဘာဝကသူ့အာနာတမြဲကြီးတွေမလုံရက်တာဘာမှမရှိဘူးသူကအကုန်လုံးပါနော်အကုန်လုံးပါအဲ့ဒါကိုကိုယ့်ဘက်ကတိဖို့နော်ပြတ်ဖို့လို့သူ့ဘက်ကပြတ်တယ်သူ့ဘက်ကအကုန်လုံးပါနော်သူ့အနာတိမြဲကြီးအကုန်လုံးပါအဲ့ကိုယ့်ဘက်ကဘယ်လိုလုပ်မလဲဒါလေးကိုပြောချင်တာအဲ့တော့ကျွန်တော်ကပြောတယ်နိုင်မာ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 ဆိုတာနိုင်ကြီးရှိလို့ပြောနေတာကျွန်တော်ပြောတဲ့နိုင်မာဆိုတာလုတ်ရင်နိုင်မာလို့ပြောတာဦးမင်းအောင်လည်းကအလကားနေရင်သူ့အကိုလာပြီးအာနာလုတ်ရင်မလို့ပြောတာမဟုတ်ဘူးနော်ကျွန်တော်တကယ်လုတ်ရင်တကယ်နိုင်တယ်ဒါပဲအဲ့တော့စဉ်းစားကြည့်ဦးအခုလက်ရှိကျွန်တော်တို့ဟလာအာနာသိန်းနဲ့တလားရှိသွားပြီသူ့ဘယ်အစိုးရကမှသူ့အတိမမပြူဒါနံပါတ်၁ချက်နံပါတ်၂ချက်ဒီထဲမှာ CDM လုတ်လို့လုပ်ငန်းတွေအလုံးရပ်တန့်သွားတယ်နံပါတ်3ချက်လုံးဝဝင်ဝင်မရှိဘူးနံပါတ်4ချက်အာဏာသိမ်းတဲ့အစိုးရတစ်ခုဆိုတာနိုင်ငံတကာထောက်ခံရတယ်မဟုတ်ဘူးပြည်ထဲမှာလည်းပြည်သူတွေကဟုတ်လားငြိမ်နေရမယ်အခုကပြည်သူတွေကနှင်းနှင်းဆန့်ကျင်ခံနေရတယ်အဲ့ဒီတော့နိုင်ငံကြီးကရှုံးအခုသူထက်ရှုံးဒီနေ့ကျွန်တော်တို့အကြဆုံးတွေဖြစ်ခဲ့တယ်သို့တော်လည်းပဲသူ့အနေနဲ့ဟုတ်လား7နာရီမာရှယ်လောကနေ6နာရီမာရှယ်လောပြန်ပြောင်းလိုက်ရတယ်။ဒါသူနိုင်ငံရေးရရှုံးသွားတာပဲ။ဒါသူတိုင်းပြည်မှာသူ့ကိုလက်မခံဘူးမငြိမ်မသက်ဖြစ်တယ်သူ့ကိုလက်မခံဘူးလို့သူအနေနဲ့ဝန်ခံလိုက်ရတာဖြစ်တယ်။နော်။အဲ့တော့ကျွန်တော်ကတော့ပြောရတယ်တဲ့နိုင်တယ်။နိုင်ကိုနိုင်တယ်။အဲ့ဒါနော်ဟုတ်ပြီနော်အဲ့တော့ကျွန်တော်ကတည်သွားတဲ့အသက်တွေကိုမနှမျောလို့ပြောတာမဟုတ်ဘူးကိုရင်းမစားလို့ပြောတာလည်းမဟုတ်ဘူးမြောက်ပေးနေရလည်းမဟုတ်ဘူးနော်ယထာနေစင်းခေါင်းရင်းဆိုင်တိုက်တာခေါင်းမှုလုံးတော့ပြီးမသွားဘူးနော်တော်လိုင်းရဲ့တကူလို့တာတင့်တင့်လျော့ပတ်တဲ့အရင်ကြီးတွေရှိကိုရှိရအရင်ကြီးမရှိရင်မရဘူးမရဘူးဘယ်သူမှလော်လော်ကူမပေးဘူးသူလည်းသူ့ဘဝနဲ့ရင်းရတာအခုရှုံးကြည့်လိုက်အမေအောင်လည်းထွက်ပြေးရင်လည်းပိုက်ဆံမှုအကုန်ဆုံးထွက်မပြေးလည်းတည်တယ်ပြစ်ခံတယ်ရဲလုံလုံးနဲ့ပြေးမှာမပြေးဘူးနော်မပြေးဘူးဒါကျွန်တော်တို့ဘယ်လိုတိုက်မလဲဒါပဲဒါကျွန်တော်ပြောတယ်နိုင်ငံတကာဖိအားနိုင်ငံတကာဖိအားတွေမပူနဲ့အခုတလားရှိပြီသူ့ကိုဘယ်သူမှလက်မခံဘူးအခုဆိုလို့ရှိရင်ဟလာတနည်းရတနည်းရဖြစ်စင်တာငါးခုမြောက်တွင်းလိုက်တာအခု CDM ဝင်သွားတဲ့
但阿妈的，喏，不叫不同啊。阿不拉但阿妈不服，阿美利坚那个但阿妈，喏，阿美利坚那个但阿妈，拉乌那个但阿妈不服，喏。哎呦，那个那干嘛？你是属于阿尼的，都跳坑也不欣赏的。阿西安的天都跳坑了，不好多。多少就那路个阿西安是阿格里古滴滴加加没亚的路的。哎呦，云南的现在 PR 的老啊高呢，现在现在八万不在。哎呦，比天比天嘛，路都不路啊。这苦瓜 CDM 路啊，一路没有。CDM 那些人呢，哎呀，老的，老太高的嘛，来的，你不是看那的高的，到爸妈都啥路也高的，好多。今天他妈高门苏门难不了，喏，俺老教的也是你路，爸妈都没得了，啥没看的呢了。先说要，他看阿贝弄的嘛，叫研究呗。啊 ，CDM，CDM 比啥嘞？部门，喏，就那路啊，在阿康里啊，三那边里啊，到个巴地上路里啊，阿那边也是有车库，李东库呗，哎，李东库嘛 ，CDM 系列，用龙罗的一对亚比的，开开的系，都是沙湾的一对系，天桥开来一系，啊 ，CDM 那边在那开开，第一段嘞，是吧？在那比多利亚哦。จะไหนกันนะครับเท่ากันเดียวอยู่เดียวซีเดียนมาอยู่เท่ากันกูเล่าหนึ่งวีนั่นไม่ได้ใช่กับสันนับยาสันนับยาคือแต่กูดีที่จะสมุทรพิจิตรเลือกกูพิจารณาวูสันนับยาเลือกกูพิจารณาวูน้องตัวเสียอันนั้นเฉลี่ยตัวพี่ไม่ฆ่าไม่ตายไม่ฟังไม่ซีไม่ด่าเล่ามาไอ้เจ้าเนาะสันนับยาเลยคำว่าหนีด้วยยอมไหมเจ้าใจเล่ามาที่ก้าวเนาะตีพี่ไม่ชีบุฟังซีไม่ชีบุกระบะตีบุท่าไปเนาะไอ้เนาะสันนับยาละยังไงด่านเนี่ยเดียร์เนี่ยบาปยังไงสันนับยาละยังด่านเนี่ยเดียร์เนี่ยซีดีอันนั้นมาเลยกูพามีซีไม่ได้บุปีเองซีอาร์พีเอชกูพามีซีไม่ได้บุทำไปไอ้เนาะจันทร์รู้ด้วยเลสี่อ่ะสันนับยาลงมาเยอะลงมั้ยอ่ะผมมันพี่อันเนี่ยแล้วไม่คำกว่าดีสุดอ่ะไม่จินตนาภูกว่าแล้วไม่คำภูกว่าสุดอ่ะกระพานที่เอาพี่อันเนี่ยไอ้ลูกพี่อะไรคำอ่ะไอ้พันซีไม่ขยายอ่ะเนาะแต่ไม่ดีอ่ะ明明中多嘛，三那边也露面了，多少也打那多呗，也打那人家那个嘞，哈，都是新几多一多是吧？几六百人嘛，哎咯 ，CDN 的嘛，我十多年了 ，CDN 的嘛的二十年了 ，CDN 的嘛十多年了，三那边的都，人家那个 PR 的文来三那边的 ，CRPH 个文没看到三那边的都，阿龙三那边的生意，三那边就那也露面了。ยัดลมยาวไอ้เนาะสันนับยาละยัดลมยาวแต่เพียงแต่ถ้ามายัดจีโอชูบูเล็กขันลมยาวบูยัดจีลูกยัดกว่าถ้ามายัดจีลูกคำยัดจีโอชูบูตัวลูเวียมยูสไปไหนได้เพียงแต่เนี่ยยัดยังต้องเล็กขันลมยาวไอ้ลูกเชี่ยไอ้เนาะแค่แค่เมย์เจ้าเนี่ยเมย์ตัวเดียวที่อาณาชิมาลงมาทับเอาไม่ใช่ นั่งงานนั่งงานนั่งก็ทักคำมือมียาวอะไรยันยัยยัดดันนี่เลยวงมือมือชิวแต่ยันนี่เรามีมันจะพิจารณาถ้าเนี่ยเดี๋ยวตุ๊กตาเราอาลูลูกถ้าว่าจริงสุดแล้วยาวถ้าจะว่าไหนมาไหนมาไหนมาลูกอยู่อะไรก็เราไม่ยาวจะว่าแบบก็จูดายุ่งกับมือชิวไอ้เนาะเบี้ยจริงเนี่ยนั่งงานเยสุราโกยุ่งยิ่งนะกูรู้อะไรตุ๊กมียาวไปลุ่มลงเนี่ย มีแบบมีแบบลุ่มลงเนี่ยอารมณ์มีแบบลุ่มลงเนี่ยนั่งไงเดิมมาเลยป้ามันต้องซาลุ่มยาวนั่งไงเดิมมาสุราคู่ไปยงจีเจนลุ่มมาต้องซาลุ่มยาวภาษาอย่าลุ่มลงเนี่ยนั่งไงยี่ยารุยารุ่มลงเนี่ยนั่งไงยี่แล้วก็นั่งไงเดิมมาเลยได้ยังผู้ชายภาษาตุ้มยามยาวไปลุ่มนั่งไงลุ่มขึ้นมาหูมีสุราตุ้มยามยาวไปลุ่มนั่งไงลุ่มดำหูไอ้เนาะ ฉันรู้ชื่อสักคนแล้วเปล่าตุ้มยามยาวไปลงมาเลยอุกอาเลต้ารู้ตุ้มยาวไปนี่ดำเขาเนี่ยวิ่งมาลงได้ลุยอะพามาตรงซาลงยาวเดี๋ยวน้ำจิ้ว
ဲ့တော့နိုင်ငံရေးသမားဆိုတာကိုယ်ပိုင်ယုံကြည်ချက်နဲ့ပဲလုပ်ရတယ်ဟုတ်ပြီနော်ကိုယ်အခွင့်အရေးနိုင်ငံတော်နိုင်ငံရေးအခွင့်အရေးဆိုတာကိုယ်ယုံကြည်ချက်နဲ့ကိုယ့်ရဲ့တတ်တည်နဲ့တိုက်ပြီးမှရရဟုတ်နော်ကဘာပေါ်မှာရှိတဲ့ professional လားအဆက်ဆက်ရအားလုံးနဲ့ပါနိုင်ငံရေးအခက်ဆုံးပဲနိုင်ငံရေးအမြင့်ဆုံးပဲတောင်းတာအရေးချင်းနဲ့တောင်းတာစိတ်တက်ခိုင်မှာနိုင်ငံရေးလွတ်လပ်ကိုမရဘူးတော်တော်တက်တည်ရလို့လို့မရအောင်အဲ့တော့အခွင့်အရေးတန်းကတက်ယူမှာပဲရမယ်တက်မြည်ရမရအောင်အဲ့တော့ဒီတဲ့ဘုရားနိုင်ကိုနိုင်ပါတက်နိုင်တယ်မတက်မနိုင်ဘူးအဲ့တော့ပြည့်စက်မှုနေရဘယ်လိုတက်မလဲပညာသုံးရမယ်အဲ့တော့ပြောချင်တာကစိတ်လိုက်မှာမလုံးနဲ့ထိတ်တက်မရင်ဆိုင်နဲ့ကိုယ်မဲရှောင်းမဲပတ်မဲမိပိရဲ့မျိုးစုံဆိုတာဒါနဲ့သားတို့တမီးကိုကျွမ်းတယ်ဒါနဲ့လို့ဒါဆန္ဒပြတဲ့အပိုင်းစီရီယစီရီယသမားတွေအခုမြင်ပြီမို့လားနော်ဆရာနာရှင်ပြန်တက်ကြည့်နော်ကြိတ်မှာဖိမှာရောက်ခန္ဓာရင်ဆက်ထောက်ခံမခန္ဓာရင်မထောက်ခံနဲ့ဒါပဲရှိတယ်နော်ကြိတ်မှာဆရာနာရှင်ဒါပဲဆရာနာရှင်ဆိုတာသူအာနာတိမြဲရေးအတွက်ပဲကျွန်တော်ကျွန်တော်ဘာအရေးကြီးလို့ဆိုတော့ကျွန်တော်တို့ဆရာပြေးကြအရေးကြီးတယ်ဆရာပြေးကကျွန်တော်တို့ရဲ့ license ပဲ legitimacy ပဲအဲ့တော့ကျွန်တော်ကလက်ရှိအနေအထားမှာဆရာပြေးကိုအထူးခံလို့မရဘူးဒီလွတ်တော်ကိုယ်စားလှယ်ကိုကျွန်တော်အဖမ်းခံလို့မဖြစ်နိုင်ဘူးလွတ်တော်ကိုယ်စားလှယ်ကိုမဖမ်းသေးတာဒီဆန္ဒပြတယ်လို့မဖမ်းတာဆန္ဒပြတာရတာနဲ့ဖမ်းမှာအဲ့တော့ကျွန်တော်အကြံပေးခြင်းနဲ့စီရင်သမားတွေလုံးဝမရတဲ့ခင်ဗျာရက်လိုက်လို့ရတော့တည်တဲ့အချိန်မှာအားလုံးကျွန်တော်ပြောချင်တာကကိုလက်ကိုရွေးပါနော်ဒီဆိုရဟိုကြောက်တတ်တယ်ဆိုတော့ခံမခံချင်ဘူးဆိုတော့တတ်တိရှိမှရမယ်တတ်တိမရှိတော့မရဘူးအနေထားရဒီဆိုရပါဒီစစ်စစ်အနာရှင်ဆိုတာဘာမှထွက်ပါမရှိတော့အဲ့လိုထွက်ပါမရှိရဂျောင်းပိတ်နေတဲ့ဥစ္စာကြီးကိုလက်ရှင်လို့တော့ခံဖို့ဒါပဲရှိတယ်အဲ့တော့စီရီယံသမားတွေနေနဲ့လုံးဝလက်မလျှော့နဲ့ဒါအောင်မြင်ပါအောင်မြင်ပြီးအမိစုပြန်လာခင်ဗျာလုပ်တယ်ပြန်ရပြီဘာမှပူစရာနာနှစ်နာသွားလဲလက်ခါလဲအကုန်ပြန်ပေးလို့ရတယ်ပြဿနာမရှိဘူးဟောအဲ့တော့ဒါစီရီယံသမား generation set အနေနဲ့ဘာလုပ်ရမလဲနိပတိရေပြပျောက်ကြဲတက်နော်ဒီပုံစံပြောင်းအောင်ပဲဒါလုပ်တတ်တယ်ဒါတော့လုပ်တတ်တယ်အဲ့တော့ဒီမျိုးလုပ်တတ်သူများမြောက်ပေးလို့မလုပ်နဲ့ကိုယ့်ခွင့်ရကိုတက်ယူမှာရဥရောပတော့တတိမရှိလို့ရှုံးခဲ့ပြီ88ကိုနော်ဥကအကြံပေးနေမြောက်ပေးနေမဟုတ်ဘူးနော်နောက်တစ်ခုက generation y z နာတော့ yx yx ရဲ့တန်ဟောဘာလဲဆိုလို့ရှိရင်အခုအရက်ဖက်အုပ်ချုပ်ရေးလာပြီးအစွဲခံလို့မဖြစ်ဘူးအဲ့ဒါကျွန်တော်တို့တိုက်ရမယ်ဘိန်းနဲ့တိုက်မလဲဟုတ်ပြီသူတို့ဟလာဟိုအုတ်ချုပ်ရေးမှုလာရအုတ်ချုပ်ရေးမှုလာပြီးတော့ပြန်သွားပြီဆိုတာတည်းဟာသူရဲကသူမစောက်နိုင်ဘူးဒီမှာရဲအင်အားမလောက်ဘူးနော်ပြဿနာရှာနော်ပြဿနာရှာလိုက်အဲ့တော့ဒီချိန်မှာအုတ်ချုပ်ရေးပြတ်သွားပြီခင်ဗျားတို့တော့တိုင်လို့ရတယ်ဘယ်ဟာရှိလဲရဲစကန်တော့တိုင်မလားမင်းတို့တော့တိုင်လို့ရတယ်ခုမှမရှိဘူးကိုရကကိုအုတ်ချုပ်ရမှာကိုယ်အရှင်သခင်ပဲအဲ့တော့ဒီအုတ်ချုပ်ရည်မှုနော်တယောက်တည်းဗျာတယောက်တည်းနဲ့တယောက်ကွယ်လုံးနေဘယ်လိုလုပ်မလဲအဓိကလက်တယ်မပေါ်ဖို့အရေးကြီးတယ်ကင်လိုက်ကင်လိုက်ချပလိုက်အိမ်ပြန်လို့ပဲပျောက်ပျောက်ဘလို့ပဲပျောက်ပျောက်ဟာတယောက်တည်သွားလို့တယောက်နှစ်ယောက်သုံးယောက်ဆိုတော့ဘာမှမလုပ်ရဘူးလူအများကြီးမတည်သေးခြင်းလူနည်းနည်းလေးကိုတတ်ရတယ်ကျွန်တော်အဲ့ကိစ္စကြီးကျွန်တော်မပြောချင်လို့အဲ့တော့ရက်ွက်လုံကြုံရေးကိုရက်ွက်လုံကြုံရေးဒီကိုကိစ္စဖြစ်သွားပြီဘသူဖမ်းမိဖမ်းမိခင်ဗျာဘာမှမပြန်မအပ်နဲ့တော့မအပ်နဲ့တော့အဆရာအကြောင်းမရှိဘူးဖမ်းမိချုပ်ထားလိုက်ဘသူမှမပြန်နဲ့ဒီလိုလုံးမှာရအောင်
အဲ့တော့ဥပဒေတော့ကျွန်တော်နားမလဲဘူးကျွန်တော်ထင်တာကတော့ CRPH နဲ့လုံခြုံရေးကိစ္စကိုတိဆောက်ရတော့မယ်ဘယ်လိုနည်းနဲ့တိဆောက်မလဲကျွန်တော်တော့ပြည်နယ်တွေကနေစပြီးတိဆောက်ချင်တယ်ဆိုကြပါပြည်နယ်ပြခင်ပြည်နယ်မှာ KNU ရှိတယ်အဲ့တော့ကျွန်တော်ဖက်ဒရယ်ရဲတပ်ဖွဲ့ကိုထောင်တင်နေပြီဖက်ဒရယ်ရဲတပ်ဖွဲ့ကိုထောင်ပြီးလို့ရှိရင်ဒီဖက်ဒရယ် KNU စရပြဆိုတော့ပြည်နယ်တစ်ခုမှာပြ900တောင်းလိုက်ဟုတ်လားလက်နဲ့အပြည့်စုံပါလေရဲ900တောင်းလိုက် CRPH အောက်မှာ CRPH အောက်မှာတောင်းထမ်းရမယ်အဲ့ဆိုရင်ကျွန်တော်တို့ကပြည်မကိုမတင်ပြည်မကိုမကာကွယ်နိုင်သေးရင်တော့မှပြည်နယ်တွေမှာကိုယ့်ပြည်နယ်ရဲ့လုံခြုံရေးကိုကိုယ်ကာကွယ်နိုင်သွားပြီဒါဥပဒေရဘောင်ဝင်အောင်တော့ကျွန်တော်လည်းမပြောတော့ဘူးဒါဒီချိန်မှာဝေခွဲလို့မရတာ2008ကိုအခုဖျက်လို့ရပြီလားဖျက်လို့မရသေးဘူးလားဒီအာဏာရှင်ဒီ2008ထဲမှာပိတ်မိနေတာအဲ့တော့2008ကိုဖျက်လိုက်ရင်အာဏာရှင်လွတ်သွားမှလည်းကြောက်တယ်ဒါကျွန်တော်အယူဆကျွန်တော်ဥပဒေပညာရှင်မဟုတ်ဘူးအဲ့တော့2008ကိုအခုဖျက်လို့ရပြီလားဖျက်လို့မရသေးဘူးလားအဲ့2008ကိုဖျက်လို့မရသေးဘူးအာနာစင်2008ပိုက်ကွန်ထဲမှာမိနေတဲ့ကြောင့်ဖျက်လို့မရသေးဘူးဆိုလို့ရှိရင်ဒီလိုမျိုးဒီဘောနော CRPH အောက်မှာရှိတဲ့ရဲတပ်ဖွဲ့ကိုဘယ်လိုဖွဲ့မလဲနော်ဥပဒေရဘောင်ဝင်အောင်မလုပ်လို့လဲနည်းနည်းပါးပါးလွတ်ထွက်လာတော့မတတ်နိုင်ဘူးလေတို့တော်မှဥပဒေနဲ့မကြည့်တဲ့အာနာသိမ်းသေးလားအဲ့တော့NCA ပြတ်သွားပြီစစ်တိုက်ဖို့ကျွန်တော်မပြောဘူးဒါသူတို့သဘောလက်နက်ကင်ထားသူတို့ကသူတိုက်ချင်တိုက်ချင်နေသူတို့သဘောစစ်တိုက်တာဒါပေမဲ့ပြည်သူလူထုရဲ့လုံခြုံရေးအရေးကြီးတယ်အဲ့ဒါအခုကကျွန်တော်ပြည်သူလူထုကခိုးကိုရမဲ့သွားဘာလုံခြုံရေးမှမရှိတော့အဲ့ကိုရပကူကာကိုရတော့မှာအဲ့တော့သူတို့လာထားတဲ့အုပ်ချုပ်မှုလက်မခံနဲ့ကိုယ်ရန်ကိုယ်ပိုင်အုပ်ချုပ်ရေးမှုကိုခန့်ရမယ်ကိုယ်လုံခြုံရေးကိုတည်ဆောက်ရမယ်အပြင်းမတော့ထားလိုက်တော့ပြည်နယ်တွေမှာလက်နက်ကင်တပ်ဖွဲ့တွေရှိတယ်။အဲလက်နက်ကင်တပ်ဖွဲ့တွေကိုကျွန်တော်ကဖက်ဒရယ်ရဲတပ်ဖွဲ့ကြီးထောင်ရမယ်။ထောင်ပြီးလို့ရှိရင်အဲ့တော့ CRPH အောက်မှာထားရမယ်။ဟုတ်လား။ကချင်ပြည်နယ်မှာ KNU ရှိတယ်၊ရှမ်းမှာလည်းရှမ်းရှိတယ်၊ကယားမှာလည်းကယားရှိတယ်။အကုန်လုံးရှိတဲ့အခါကျတော့အဲ့လိုလက်နက်ကင်တပ်ဖွဲ့ရှိတဲ့ပြည်နယ်တွေအားလုံးမှာကျွန်တော်တို့ကဒီရဲတပ်ဖွဲ့ရမယ်။လက်နက်ပြည်စုံတွေရဲတပ်ဖွဲ့တွေပြည်သူတွေကာကွယ်ပေးရမယ်။ရန်ကုန်တို့ကတော့တနည်းစဉ်းစားမယ်။ဒါကျွန်တော်စဉ်းစားလို့ရတယ်။တရားတော်ကတော့သူလာထားတဲ့အုပ်ချုပ်ရေးမှုကိုတော့လက်မခံနဲ့။အဲလိုမှလက်ခံရတဲ့ခင်ဗျာအကုန်သွားပြီ။အဲဒါလက်ခံတဲ့စီရင်လည်းပြက်မယ်၊ဆန္ဒပြရလည်းပြက်မယ်။အကုန်လုံးဒါအဲ့တော့လုံးဝလက်မခံနဲ့။လွတ်သွားဆိုကင်ပလိုက်ဗျာ။တင်းနဲ့ကင်ပလိုက်။နော်လူမိုင်းငါပြောပဲတတ်တတ်ချားထလိုက်။တယောက်နှစ်ယောက်တော့မရှိဘူး။ဟာအလုံးကပင်စီကိုအရင်သွားမလို့ကိုင်းပြကိုင်းနောက်ရပြရတယ်အဲ့တော့အခုဖြစ်နေတာ international နဲ့မပူနဲ့ international ဒီလုံးဝတတိယနဲ့ကြက်သူတို့နောက်တစ်လနဲ့နှစ်လနဲ့လဲသူတို့ကိုတရားဝင်အတိမပြုတ်ရအကြောင်းကိုမရှိဘူးတခြားနိုင်ငံညာလာပြီးတော့စစ်တပ်ကြီးဒါတိုက်ဖို့လည်းမမျှော်နဲ့နော်ကျွန်တော်ဖြစ်ရမှာဒီအစိုးရအတိမတ် international ရဲ့အကူအညီဒီအစိုးရကိုအတိမတ်မပြုနဲ့သူ့ကိုဗာပစ္စည်းမှမရောင်းနဲ့သူ့ရဲ့ငွေကြေး transaction ကိုပြေမလုံးနဲ့စီအနာရှင်နဲ့ပတ်သက်တဲ့ account နဲ့အကုန်ထိန်းဒါလောက်ဆိုရပြီကျွန်တော်ပြည်ထဲမှာစီစဉ်လို့လုံးဝပြေးပြီးတော့လုံးဝပြေးပြီးမလဲနဲ့ပြီးရင်သူ့ရဲ့အုပ်ချုပ်မှုလက်မခံနဲ့ဒါပဲသူဘလောက်ကြာကြာတောက်ခံနိုင်ပါလဲသူ့အထဲမှာလည်းပြဿနာအများကြီးပဲဘယ်သူတိုက်နေရမှမသိဘူးအဲ့တော့ဒီတက်ဘောတိုက်နိုင်တယ်မတိုက်မနိုင်ဘူးနော်အဲ့တော့နာရှင်းနေပြီနိုင်ကိုနိုင်ရမှာအခုဒီဘောရှုံညာခင်ဗျားတို့မြန်မာနိုင်ငံသားတွေတက်ခင်ဗျားဆရာနာရှင်းကမလွတ်ဘူးညတခါလဲခေါ်လိုက်မယ်တနောက်အခဏညံ့အာနာရှင်ဝမရအောင်မတိုက်နိုင်ခါတက်တက်လုံးခင်ဗျားတို့ generation တက်လျှောက်လုံးဆင်းအာနာရှင်တော့မလွတ်ဘူးအတက်ကတော့မမြော်ဘူးအကုန်လုံးမမြော်ဘူးတတိယမတည်ဘူးဆိုတာ
ထိတ်တရင်ဆိုင်မှုတွေဟလားစိတ်လက်မှန်မှလုပ်မှုတွေနော်မလွတ်မသေးကိုကိုယ့်ဘက်ကတွက်ချက်မှုရော့သွားတာလေဒါမျိုးတွေကြောင့်အဲ့လိုမျိုးတွေဖြစ်သွားတဲ့ခါမျိုးမှာဒါဖြစ်မှာပဲလူတွေရဲ့စိတ်ဆိုတော့ပြောလို့မရဘူးဒါလူတွေရဲ့စိတ်ကဒေါသဖြစ်သွားတယ်လူကမထိနိုင်ဘူးဒါမျိုးဖြစ်တတ်တယ်ဒါပေမဲ့လေအဓိကကျွန်တော်ဘယ်အကြောင်းနဲ့မှရက်လို့မရဘူးရက်လိုက်တာနဲ့ခင်ဗျားတို့တွားပြီရက်လို့မရဆက်သွားပါဆက်သွားပါရနော်အဲ့တော့အားလုံးကတတ်သိရှိတယ်အကြောက်တရားကမကင်းလို့တွေ့ရအမေစုပြောရမှန်းလေအကြောက်တရားကမကင်းလို့တွေ့ဘယ်တော့မှအောင်မြင်မှုမရဘူးအောင်မြင်တဲ့လူအားလိုက်ရင်အကြောက်တရားမရှိမှအောင်မြင်တာကြောက်နေမှအောင်မြင်ရောက်ချင်တာအားလားဒီကဘက်အောင်နေနိုင်ငုံနိုင်နေမနိုင်ရဘူးမရှိဘူးလူစငါးယောက်20လောက်တည်တာနဲ့ရက်သွားလို့ကတော့ဘာမှလုပ်လို့မရဘူးသူတို့အကြိုက်လက်တော့မခံနိုင်တော့ဘူးဘုံလည်းမရှိဘူးတိုင်းယူလို့ညင်အောင်မထင်းနိုင်ဘူးနိုင်ငံတကာလည်းအသိမှမပြူဒါကြီးကိုတည်နေတဲ့နဲ့ကျွန်တော်အလျှော့ပေးမလားအဲ့တော့အခုကအရင်ကကောင်းတယ်ကလေးတွေကအရင်တော်တယ်ကလေးတွေကအရန်တော်တယ်ဥမေအောင်လည်းအရန်ညံ့တယ်ဘာမှစဉ်းစားတွေ့ခွင့်ရမရှိဘူးသူလုံးချံလျှောက်တော့တော့အထိုက်လျောက်တော့အကြောင်းကြီးကြီးမထခင်တော့သူတို့ဘက်ကတားသလိုရှိတာပေါ့အကြောင်းကြီးတဲ့ထားဘယ်လိုလုပ်လို့ရအောင်နော်အဲ့တော့ကျွန်တော်ပြောချင်တယ်ကျွန်တော်ခုပြောတာတွေကနည်းနည်းပေါ့နော်ဟိုဒေါသတွေပါသွားတယ်သို့တော့ကျွန်တော်ပြောချင်တာဒီတက်ပွဲနိုင်ကိုနိုင်နေပြနော်နိုင်ကိုနိုင်နေကျွန်တော်တို့ကရှော့ပြီးလို့မရဘူးရက်လိုက်တာနဲ့ကျွန်တော်တို့တွားပြီအားရအားနိုင်ငံတကာရဲ့ FIFA စီဒီအန်သမားတွေကိုနော်စီဒီအန်သမားတွေကိုပြင်းပြင်းထန်ထန်အေးမြူရဲတာ CRPH ကိုမထိခိုက်ရဲတာနော်အဲ့ဒီအားလုံးဒီဆန္ဒပြနေလို့ပါဆန္ဒပြလာရက်တာနဲ့ तू ကကြိုက်တော့မှာပဲ तू ဖြစ်ချင်တာတီးပြီးသားပဲလေ तू ဖြစ်ချင်တာမေစုရဲ့သမတကြီးရဲ့အားလုံးကိုထောင်ပြင်းပြင်းထန်ထန်ချမယ် energy ရဲ့ energy ကိုဖြတ်သိမ့်ပြမယ် तू လုပ်ချင်တာဒါ तू လုပ်နေမြင်နေရတာပဲလုပ်ရလုပ်ပါပဲလုပ်မရမလုပ်ဘူးပေါ့ဒါပဲတခြားတော့ဒီလူဒါမရှိဘူးလောကဒေါသပဲမှုန်နေတာဟုတ်တယ်လက်နဲ့ရှိရဲ့အတွက်ကြောင့် तू လိုပြစ်လို့ခတ်လို့ရတယ်ဒါပေမဲ့အခုပြစ်ခတ်တာလည်းမှားနေတာအခုဟိုမှာဇာနေပြီး international မှာအဲ့တော့အချိန်လေးခဏတော့စောင့်အောင်ပဲဟုတ်ကိုဗစ်ကာလာလည်းဖြစ်နေတယ်အဲ့တော့နိုင်ငံတကာကမပြောနဲ့ဗျာမပြောနဲ့နော်နိုင်ငံတကာကမပြောနဲ့ဒီစစ်တပ်ကိုစစ်ဆိုးရအောင်အတိမမပြည့်ရင်တော်ပြီဒီလောက်ဆိုရပြီနော်ဂျန်နာကိုယ့်အောင်လို့ကိုယ့်အောင်လို့နော်အဲ့တော့ကျွန်တော်ပြောချင်တယ်international တက်လုံးဝမပူနေပြဒေါက်တာဆဆာအရင်တော်เนาะသူတို့နောက်2လ3လ5လ6လလည်းသူတို့အစိုးရပြတိမှကြည့်မှာမဟုတ်ဘူးစိတ်ချเนาะအဲ့တော့ပြည်ရင်းမှာကျွန်တော်တို့စီဒီအန်ဆက်လုပ်မယ်အဲ့ဒါနိပညာဟိုနိပရိယပြောင်းပြီးဆန္ဒပြဆက်လုပ်မယ်ခုနရက်ကြီးအုပ်ချုပ်မှုလုံးဝလက်မခံဘူးဒါကြီးကျွန်တော်လောက်ဖြစ်နိုင်ရင်ကျွန်တော်ကိုယ်ပိုင်ရက်တက်ဖွဲ့ကိုပြည်နယ်ဒီမှာစဖွဲ့မယ်စဖွဲ့ပြီးနောက်ဆုံးပိတ်ဗျာနောက်ဆုံးဟိုဘာဖြစ်ရင်ကျွန်တော်တို့ CRPH ကို CRPH ကဒီလွှတ်တော်ကိုယ်စားလှယ်အားလုံးကျွန်တော်ဖန်အံပြည့်ပြည့်အဲ့လိုနိပညာပြည့်တွားထားပြီးရုပ်ထိုင်ကြဗျာဒါမျိုးကျွန်တော်လုပ်ရမယ်เนาะတော့ကသူ့လုံးဝမခံနိုင်ငါတိုင်လက်ဒါကျွန်တော်လုံးဝရအောင်အဲ့လိုမလားအဲ့လောက်မှမပြတ်သားမရရန်ငါစီးပြတ်ဆိုအဲ့လောက်ပြောတာရန်သူရန်သူလိုမြင်ရမယ်ရန်သူကခမည်းတော်ညာကမညာဘူးမညာဘူးကြည့်လိုက်လေဒီမြို့တွင်းမှာဖြစ်နေတဲ့ကိစ္စကလေးလက်နဲ့မရှိကလေးနဲ့ဖြစ်တဲ့ကိစ္စကိုတကယ်ကိုစစ်မြေပြင်ရန်သူကြီးလိုတိုက်တာခမည်းတော်ညာလားမညာဘူးမညာကိုကလည်းညာတဲ့အကြောင်းရှိဘူးအ ਨੇ သောအခြေခံကြအခြေခံကြတဲ့စစ်တပ်ထွက်တဲ့ product တွေဟောလုံးဝမတုံးသေးဘူး။အဲ့ဒါတုံးနေမိုင်းတဲကိုတုံးနေတော့မြန်မာဘီယာတောက်နေတော့ခင်ဗျားတို့ထိလိုက်တော့။ရန်ငါစီးပြတ်ကိုပြရမယ်။ social punishment ဒီတက်ပြင်းထန်အောင်လုပ်ရအောင်။ရှင်းနံခေါ်ပြီးလူလူကြားထဲမှာကြိမ်တမ်းပေးပြရမှာ။အမနာနဲ့သူကခင်ဗျားတို့အမနာဘူး။မင်းတို့အမနာနဲ့
เนาะ social punishment punishment ลงอ่ะอามนาเนี่ยทีนี้อ่ะซะပြီးစီရင်မဝင်တဲ့လူတွေကိုခင်ဗျားတို့လုံးဝဆွတ်ဆောင်နေနေတော့သူတို့ကစစ်တပ်ကိုအားပေးတဲ့လူပဲအဲစစ်ကောင်စီကိုအားပေးတဲ့လူပဲမြန်သူပဲအဲ့တော့ရန်ကစီပြတ်ဖို့လူတွေရန်သူကိုရှော့မှတယ်ရန်သူကိုငွေထိုင်ကိုတပ်ဟိုဖင်ကြတော့ရန်သူရန်သူလိုမြင်ရန်သူရန်သူလိုဆက်ဆံ လုံးဝအောင်မြင်တယ်အဲ့တော့ခက်ညံ့ညံ့စီအာနာရှင်ကောင်းဂုံမနိုင်အောင်မတိုက်နိုင်ဘူးဆိုရင်ကျွန်တော်တို့ generation တက်တက်ဘယ်တော့မှဆေးအာနာရှင်ကောင်းမလုပ်ဘူးကျွန်တော်တို့ရောကကျွန်တော်တို့တတ်တည်မရှိလို့ကျွန်တော်မငင်ရလို့ကျွန်တော်အလို့လက်ရှိဒီခေတ်အနေထားမှာကလေးတွေကအရန်တော်တယ်အကလေးတွေကအပေးရမယ်ညှောက်ပေးတာမဟုတ်နော် အပေးတာအဲ့တော့ဒီနေ့ကတော့စိတ်ကြီးကမကောင်းဘူးမကောင်းတော့ဒေါသကြီးလည်းပါတယ်เนาะတကယ်ပေါ့เนาะစနစ်တကျဘယ်လိုပလန်လုပ်ရမလဲဆိုတဲ့အိုင်ဒီယာကဒေါသနဲ့အောက်အောက်သွားတယ်เนาะအဲ့တော့ တော့ကဒီပါသွားတယ်ကျွန်တော်တောင်းပန်တယ်ကျွန်တော်ပြောချင်တာဒီတိုက်ပွဲဒီလုံးကလုံးဝနိုင်တယ်ရက်လို့မရဘူးရက်လိုက်လို့ရှုံမယ်เนาะကျွန်တော်ဘယ်လောက်ပဲအခက်အခဲရှိကျွန်တော်ဆက်သွားရမယ်နိုင်ကိုနိုင်တယ်လက်ရှိပြည်သူလူထုရဲ့အနေထားပေါ့ကျွန်တော်မြန်မာနိုင်ငံပြည်သူလူထုရဲ့အနေထားကလူတိုင်းလူတိုင်းလူတိုင်းကျွန်တော်ကြည့်ကြည့်တယ်လူတိုင်းလူတိုင်းစင်ရဲတဲ့လူတော့ချမ်းသာလို့အားလုံးကဒါဒီပထ
အရန်ကိုအမြင်ကျယ်ပြီးတော့အရန်ကိုအစင်မြင်သွားပြီစိတ်ကြကြီးရစိတ်တပိုင်းလာအမေစုရဲ့အုပ်ချုပ်လိုက်တဲ့ဒီကာလတစ်ချက်အတွင်းမှာမြမကြီးရဲ့စိတ်ကြအရန်ကိုမြင့်သွားပြီဘူးသူတာ level နဲ့အရန်ကိုမြင့်သွားပြီဒါကြောင့်မလို့စင်ကာပူတကယ်ကြော်မှာနော်ကျွန်တော်စီစီလုံးလုံးညီညွတ်နဲ့လောက်ရမှာကျွန်တော်ကံကောင်းတယ်အဲ့ဒါဘာလို့ဆိုအခုမင်း online ဒီဒါမရှိဘူးကတန်းကရန်နော်ပြအောင်တိုက်ကိုတိုက်မှာရပါတယ်နော်အဲ့တော့ဥပဒေအရပိုင်းဒီကျွန်တော်လည်းအကုန်နားမလည်ဘူးအေးစေးထက်စဉ်းစားအောင်ပဲစဉ်းစားပြီးရင်တက်နိုင်တယ်များကျွန်တော် CRPH လည်းအကြံဉာဏ်ပေးမယ်ကျွန်တော်ဒီ international နဲ့ဒေါက်တာဆာဆာတို့ဒီဦးကျော်မင်းထွန်းတို့ကိုထင်လင်းအောင်လှုပ်ရှားမှုအားကြိုက်အဲ့ဒါပူစရာလုံးဝမလိုဘူးပြည်ရင်းမှာပဲ CDN ထိနေဖို့ကျွန်တော်စူးစမ်းရမယ်ဆန္ဒပြတဲ့ကိစ္စတွေကိုဟလာအကြဆုံးမရှိဘဲနဲ့လုပ်နိုင်ဖို့ကျွန်တော်စူးစမ်းရမယ်နောက်တစ်ခါရက်ကြီးအုပ်ချုပ်မှုတိစောက်ဖို့ကျွန်တော်စူးစမ်းရမယ်အဲ့ဒါကိုကျွန်တော်ဘယ်လိုပုံစံလုပ်ရင်ကောင်းမလဲဆိုတော့ကျွန်တော်အများကြီးစဉ်းစားအဲ့တော့ကျွန်တော်လွှတ်တော်ကိုယ်စားလှယ်ရေးနဲ့ CRP ကိုအတိခံလို့မရဘူး။ဒါဒီကျွန်တော်တို့အတွက်လက်မှတ်ပဲ။နော်အဲ့တော့သူတို့ကိုကျွန်တော်ကာကွယ်ရမယ်။ပြီးလို့ရှိရင်ခုနကပြည်သူလူထုရဲ့လုံခြုံရေးကိုကျွန်တော်တို့လည်းတိစောက်မလဲ။အဲ့ဆိုင်တော့ရအောင်။နော်အဲ့ဒါဆိုရင်လက်တွေ့ကျကျလုပ်ရ။ဘာမှစိတ်ကူးမရင်လည်းအားလုံးလက်တွေ့ကျလုပ်မှာရအောင်။နော်တကယ်လုပ်ရင်တကယ်ဖြစ်တယ်။နော်အဲ့တော့ဒီညတော့အဲ့လောက်ပါနော်။ရေးတော်ကိုအောင်ရမယ်။နော်ရေးတော်ကိုအောင်ရမယ်။အမေစုပြန်လာရမယ်။နော်မြူသားတီမီစီဖွဲ့ချုပ်ရွေးကောက်ပွဲမြူသားတီမီစီပြန်လာမယ်ရွေးကောက်ရလာအတီးပြရမယ်2008ပြည့်ရမယ်နော်ဖွဲ့စည်းဖို့2008ပြည့်ရမယ်ဆက်ရလာချင်းဟိုဟာပြည့်ရမယ်ဒီခါလေးကိုရက်သွားမယ်ဟဲ့လား2008ကဘယ်ချိန်မှာပြည့်ရမလဲဆိုတော့ကျွန်တော်လည်းအဲ့ဒါကိုစဉ်းစားတယ်အဖြေရတော့ရမယ်နော်အဲ့တော့အားလုံးကြမ်းမှချမ်းသာကြပါစေနော်အဲ့တော့ဒီရေတော့ဝင်ဆက်တိုက်ပါရမယ်เนาะအဲကျွန်တော်ကတော့ဒီလိုအားပေးချင်တာ